ခံစားချက်ကတော့ဘယ်လိုပြောရမလဲအရင်ပဲဝမ်းသာတယ်အရင်ပဲပီတိဖြစ်တယ်ပေါ့နော်ဘာလို့လဲဆိုတော့ဟိုကိုယ့်အတွက်ကိုဟိုမင်းလေးလေးကိုအကြောင်းပြပြီးတော့ဒါအလူလေးလောက်ကြတယ်သူတို့အတွက်လည်းကောင်းတယ်ပြီးတော့ဒါပရိတ်တာလောက်ပေါ့နော်ဒါသူများအတွက်သူများအတွက်ကောင်းချိုးလောက်တယ်ဆိုတော့ဒါအရင်ပဲကြည်နူဖို့ကောင်းတယ်အဲ့အတွက်သူတို့အတွက်လည်းအရင်ခုံယူရဲအရင်လည်းဝမ်းသာပါအရင်တော့ကျွန်တော်တို့ဟိုမင်းနေ့ကျွန်တော်မင်းရောက်ဆိုသူလူပိုင်းပြင်းနဲ့ကျွန်တော်ဖျားသွားတယ်ပြီးတော့အလူလေးလောက်ကြတယ်ဟိုဘာလို့လဲကျွန်တော်ကလည်းဖြစ်စေချင်တယ်အဲ့လိုပို့ဖြစ်စေချင်တယ်ကျွန်တော်ကိုပေးတဲ့လက်ဆောင်တွေအမှသုံးမဲ့အစားပေါ့နော်အလူလေးလောက်လိုက်တာသူတို့အတွက်လည်းကုသိုလ်ရရဲပြီးတော့လူခံရတဲ့လူကလည်းပို့ပြီးတော့ကောင်းတယ်ပေါ့နော်ဆိုတော့ဟိုသူတို့ပေးဟာရောတန်ဖိုးထားပါတယ်ဒါပေမဲ့ပို့ပြီးတော့အကျိုးရှိစေချင်တယ်အဲ့လိုစီအားကြောင့်အမ်ဒီနေ့မင်းနေ့မှာကျွန်တော်ကိုအမ်မွေးပြရကျွန်တော်မမေရပြီးလို့ရှိရင်ကျွန်တော်အဖေရပြီးရင်ကျွန်တော်ဟိုအမေအရင်လိုမျိုးပဲအခုချိန်ထိအမြဲတမ်းစောင့်ရှောက်ပေးရကျွန်တော်ကជីជីတို့အတော်တို့အဲ့အောင်အများကြီးကျေးဇူးတင်တယ်သူတို့ရဆုံးမသွန်နေမှုတွေကြောင့်မို့ကျွန်တော်ဒီချိန်ထိအထီးဒီလိုအတွေးခေါ်မျိုးဒီလိုနေရာမျိုးမှာရောက်နေပါတော့အဲ့သူတို့ကအထီးကအကြောင်းကြီးမယ်သူတို့ရပံ့ပိုးပေးမှုတွေကြောင့်မို့ကျွန်တော်ဘေးနားမှာအမြဲတမ်းရှိပေးရအတွက်နှွေးထွင်းမှုတွေအဲ့ဒါတွေအတွက်ကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ဒီချိန်ထိကြောင့်မှမွေးလာပေးတွင်တင်ဆုံးမပေးရတဲ့ကျေးဇူးများတင်ပါတယ်ပြီးတော့နောက်ထပ်ကျွန်တော်ကျေးဇူးတင်ချင်တာကျွန်တော်ရဲ့ WIP တွေ GAM တွေပေါ့နော်သူတို့ကအားပေးမှုကြောင့်ပဲကျွန်တော်ဟိုပို့ပြီးတော့ဟိုပို့ပြီးတော့ဟိုရှင်းတန်နေရလို့ခံစားရမဟုတ်လို့ရှင်သူတို့မရှင်းတိုင်းပဲ wire တခါကျရင်တော့လမ်းပြောက်တို့ပဲဖြစ်တယ်ဒါပေမဲ့သူတို့ကြောင့်မို့ပို့ပြီးတော့သူတို့ရဲ့ချစ်ချင်းတွေသူတို့ကအားပေးရအတွက်ကိုယ့်ရဲ့အိမ်မက်တွေကိုပို့ပြီးတော့လှုပ်ခွင့်ရအောင်ပေါ့နော်အဲ့တော့လည်းကျေးဇူးများတင်ပါတယ်အများအားဖြင့်ဘေးနားမှာရှိပေးအတွက်အကုန်လုံးကျေးဇူးများတင်ပါတယ်